ပြီးတော့ကျွန်တော်တဗျူကနေပြီးတော့ကျွန်တော်တော်တော်ကြာအောင်နှမ်းပြီးတော့ကြည့်မယ်ဗျူးမယ်ဗျူးရအောင်တော့ပါ